ကျောင်းညာထဲမှာပါတဲ့ဟာပေါ့နော်လောက်ကွာရှိမနေဘူးကိုကိုကိုကတော့တန်ကြည့်ပြီးတော့အော်အဲ့လိုလေးလုတ်ခဲ့ရလားပေါ့နော်အဲပေါ့စိတ်လိုက်တာပေါ့ကိုကိုကိုပေါ့နော်အဲ့လိုလေးတော့ဖြစ်သွားတယ်အဲကြောက်လို့မျိုးနေထိုင်တဲ့နေမလျှော့တဲ့ဘူးဒါပေမဲ့ကြောက်လို့မျိုးစကားပြောတဲ့အချိန်မှာအဲ့လိုမပြောဘဲနဲ့ချိုးတဲ့နေကြောက်အောင်မချိုးဘူးလေဒီလားအဲ့လိုအပေါ်ရန်လေးနဲ့လေးတဲ့မလူစိတ
ရှုံနှန်းပြအယမ်းမြန်တယ်ပေါ့နော်ရှုံနှန်းအလေးဟိုမြုံမှန်းထားတာလိုမျိုးပေါ့နော်ဖြစ်လာပါတယ်ဟိုပြိတ္တတွေပေါ့နော်ကြိုက်ချင်းကြိုက်နေတဲ့ချင်းကိုခံရတဲ့အတွက်လည်းအရင်ပဲဟိုအကျိုးစားအကျိုးနပ်ပါတယ်ဟုတ်ကမ်ဘက်အနေနဲ့ပေါ့နှစ်နှစ်ခွဲလောက်ဇလန်းတွဲတွေနားပြီးတော့မှပထမဆုံးပြင်ရိုက်တဲ့ series ပါဟုတ်အဲစိတ်ခံစားချက်ကတော့ဒါရှုံနှန်းဆိုတဲ့ series ကိုလက်ခံဘူးပေါ့နော်ဒီရပ်ပိုင်းအလိုမှနေဂျူလီယက်တအားကိုစိတ်တက်ကြပြီးလုံးဝလေတော့မှအဲ့ရတဲ့ဘုံဘုံလဲနေတဲ့အချိန်မှာယုံနန်းကဂျူလီကိုစပြီးကန့်လန့်တယ်အဲ့အချိန်မှာဒီအလုပ်ကိုစလုပ်တာကနေတကြောပြန်ပေါ့အချိန်အရန်တက်လာတယ်ပေါ့နော်အခုဆိုရင်ဇလန်းတွဲဆိုလို့ရှိရင်လေ၄၅ခုကမှတကယ်ကိုအရန်လေးစားအားကြရတဲ့အမှုပညာရှင်ကြီးမင်းသားကြီးတွေနဲ့ရိုက်ရတဲ့အပြုံမှာရုပ်ရှင်ကားကြီးတွေဆိုလို့ရှိရင်လေဂျူလီအများကြီးထိုက်ရိုက်ဖို့ရှိသလိုထပ်ထွက်ဖို့လည်းရှိပါတယ်အဲ့မှာလဲ character တွေကလည်းဂျူလီဖြစ်ချင်တဲ့ character မျိုးတွေလှုပ်ဖူးချင်တာတွေတွဲရိုက်ချင်တဲ့မင်းသားကလည်းတကယ်ကို idol ကြီးတွေဖြစ်နေတဲ့အခါကျတော့လေဒီတစ်ခေါက်တကြောပြန်ပြန်တက်လာတာဂျူလီရဲ့အားရဆုံးပါပဲဟုတ်ကဲ့အဲ့ဒါတော့ယုံကြည်မှုတိုးစေရချွာစားပေါ့နော်ဂျူလီရဲ့အားတွေကိုပေါ့နော်ပို့ပြီးတော့ပေါ့နော်ထွန်းအားပေးလိုက်တာပေါ့ကောင်းတဲ့ဘက်ကနေပေါ့နော်အရင်တော့ကတော့ဂျူလီကိုတိုက်ခိုက်တဲ့အရာတွေမှန်သမျှကိုဂျူလီကထွန်းအားဖြစ်သုံးပြီးတော့ဂျူလီစူးစားပြီးတက်တယ်အခုလိုဂျူလီကိုပေါ့နော်အားပေးရဲပေါ့နော်ချစ်ခင်တဲ့အဲ့လိုအရာတွေကိုကြတော့လေဂျူလီရဲ့ပေါ့နော်ဒီနောက်တစ်ဆင့်ထပ်တက်ဖို့အတွက်ကိုပေါ့နော်ဟိုဘယ်လိုပြောရမလဲကောင်းတဲ့အားပေါ့နော်ဟိုကတော့တွန်းအားဆိုမယ်ဒီဟာကျတော့ကောင်းမွန်သောအားပျော်ရွှင်တဲ့အားတွေဖြစ်လာတယ်ပေါ့နော်ကိုကိုကိုအရင်တော့ကနေမတူတော့အရန်ကိုဟိုပေါ့နော် active ဖြစ်လာတယ်ကိုကိုကိုယုံကြည်မှုတွေပိုရှိလာတာတော့အဲပရိသတ်တွေရဲ့ဂျူလီပေါ်မှာထားတဲ့ချစ်စင်မေတ္တာကြောင့်ပေါ့နော်အဲကြော်ညာထဲမှာပါတဲ့ဟာပေါ့နော်လုံးဝမကွာရှင်းပေးနိုင်ဘူးဆိုတာအဲ့တော့ကတော့အဲ့တိုင်းပဲပြောလိုက်တာပဲကြော်ညာမှာပြန်ကြည့်တော့လုံးဝမကွာရှင်းပေးနိုင်ဘူးဆိုတာကိုကိုကိုတော့ပြန်ကြည့်ပြီးတော့အော်အဲ့လိုလေးလုပ်ခဲ့ရလားပေါ့နော်အဲပေါ့စိတ်လိုက်တာပေါ့ကိုကိုကိုပေါ့နော်အဲ့လိုလေးတော့ဖြစ်သွားတယ်ဟုတ်မင်းကကွာရှင်းပေးပါလောကမကွာရှင်းပေးနိုင်ဘူးဘာဖြစ်လဲလောကမကွာရှင်းပေးနိုင်ဒီကားထဲမှာအကုန်လုံးကလည်းမှန်မနေဘူးအကုန်လုံးကလည်းမှားမနေဘူးပဲပြောရမှာပေါ့နော်ကြော့ဆိုတာလည်း तू ကလည်းအပြောဆိုးတယ်စိတ်ထားကောင်းတယ်အဲဒီဖြစ်စိတ်ထဲရှိရှိတယ်လို့ပြောလိုက်တဲ့စကားကတဖက်လူပေါ်မှာပေါ့နော်ကိုနဲ့တွဲနေတဲ့ယောက်ျားတော်လည်းကောင်းတကယ်ချင်းတော်လည်းကောင်းကိုထန်နေနေလေးနှိမ့်ကြနေတာကိုကလှဲ့မကြည့်လိုက်မိပဲနဲ့ကိုရဲ့ proud ဖြစ်တာကိုတအားပြောတဲ့အတွက်တဖက်မှာနှိမ့်သလိုခံစားသွားတာကျော့ကအဲ့ဒါတွေမှားတယ်ပေါ့နော်အဲတဖက်မှာကျတော့ तू အရန်ချစ်ပြီးအကုန်လုံးကိုကဲတင်ပေးရတော့ तू အရန်ကောင်းတယ်ဆိုရခါကျတော့လည်းဘယ်လိုပြောရမလဲလူတိုင်းကတော့အကုန်လုံးကတရားရခံတော့ကောင်းမနေတဲ့အထက်မှာကြောက်မှုတွေပါတယ်ပေါ့ဖောက်ပြန်ခြင်းခံရတာတော့လား तू ကံကြမှာပဲပြောရမှာပေါ့အဲကြော့လိုမျိုးနေထိုင်တဲ့နမလျှော့တဲ့ဘူးဒါပေမဲ့ကြော့လိုမျိုးစကားပြောတဲ့အချိန်မှာအဲ့လိုမပြောဘဲနဲ့ချိုးတဲ့ကြော့ကမချိုးဘူးလေဒီလားအဲ့လိုအပေါ်ယံလေးနဲ့လေးတဲ့မလူစိတ်ချမ်းသာအောင်ချိုးပေးလိုက်ရင်တော့ကြော့ကအရန်ကိုဒီထက်ပိုကောင်းတဲ့ကြော့ဖြစ်လာမယ်လို့ထင်တယ်အဲ့တော့ဂျူလီကတော့ကြော့ကိုကြည့်ပြီးတော့ချိုးရမယ်လှုပ်ချိုးရမယ်ဇွတ်ချိုးရမယ်မကျင်းနဲ့လည်းချိုးရမယ်ဆိုတာသိလားပေါ့နော်နူးနူးညံ့ညံ့လေးပြောတတ်လားရမယ်ဆိုတာသိလားပေါ့ကြော့ကတကယ်ကိုမြတ်တာစစ်တော့မြေတားစစ်ပေးတာပါသူ့မှာရှိတာလေအကုန်လုံးကိုအဲ့လိုပေးတာအပြောချမ်းတယ်လေနော်အပြောချမ်းတဲ့အခါကျတော့ဘယ်လိုပြောမလဲဆဲတယ်ထင်ကြတာပေါ့နော်လူတွေကသူတို့ကိုနှိမ်တယ်လို့ထင်တာတကယ်တော့အဲ့လိုတော့မဟုတ်ပါဘူးဆိုတော့သူ့ကိုယ်သူပဲသူတော်ချောင်းပြောတာပဲရှိတာတဖက်ကနင်တို့ကမတော်ဘူးလို့တခွန်းမှသူမပြောခဲ့ဘူးလေအဲရီမန်းထားတာတခုကတော့ဂျူလီဒီအလုပ်ကိုပေါ့နော်အမြဲတမ်းလုပ်သွားခြင်းနဲ့ဂျူလီကဒီတရုတ်ဆောင်လုပ်ဖို့မွေးဖွားလာတယ်လို့ပဲကိုကိုကိုယုံကြည်ထားပါတယ်အဲမင်းသမီးလုပ်ဖို့မွေးဖွားလာတယ်လို့ဂျူလီမပြောဘူးပေါ့နော်အမင်းသမီးဖြစ်ချင်းမဖြစ်ချင်းအောင်မြင်ချင်းမအောင်မြင်ချင်းဆိုတာကစ조사အထုံးမှုနဲ့ပြည်သက်လက်ခံမှုကိုယ့်ရဲ့စမ်းပေါ်မှုတည်တယ်တရုတ်ဆောင်လဲဆိုတာကင်မရာရှေ့မှာပေါ့နော်အဲ့တော့ဂျူလီကတော့ဒီအပိုင်းတွေးထားတဲ့အတွေ့တခုကလေမခိုင်လေးတို့လိုမျိုးမိုင်းဆိုးလို့လိုမျိုးဒီနေရာကို तू မမဟုတ်ရင်ရော့ကိုရော့သွားတယ် तू ဖြစ်ရမယ်ဆိုတာမျိုးအထီးပေါ့နော်ဖြစ်ချင်လာတဲ့ရွယ်ချက်တွေဤမတ်ချက်တွေပေါ်လာတယ်ပေါ့ဟုတ်မှတ်တိုင်ပေါ့နော်ဒီကားမှာဒီ character ကိုမိုင်းကိုပေးမရမှာဒါမှမဟုတ်ဒီ character မခိုင်လေးကိုပေးမရမှာ तू မဟုတ်ရင်ရော့နေမှာဆိုတာမျိုးပေါ့နော်အဲ့လိုမျိုးလေးများဖြစ်လာခဲ့ရရကောင်းမှာပဲဆိုတာမျိုးပေါ့အဲ့ထီတော့အတတ်နိုင်ဆုံးတော့ဂျူလီယာတော့ကိုစွမ်းညာစွမ်းရှိသမျှစ조사တော့မှာပါဟုတ်ကယ်ဒမီကနိုင်ကြည့်ပါတယ်အဲ့ဒါလေးပြိတ်သက်ပေးတဲ့အကယ်ဒမီရရင်တော့ချိန်တတ်နေပါပြီ